ဒီနေ့ကျွန်တော်မျှဝေတော့မယ်တင်ကန်းစကားတော့ကင်မရာမှာရှိတဲ့မီတာကဘယ်လိုပုံစံနဲ့ lighting တွေကိုတိုင်းတာတည်းအဲ့ဒီမီတာကိုဘယ်လိုပုံစံနဲ့တိဆောက်ထားတည်းဘယ်လိုပုံစံနဲ့ဘာကိုအခြေခံပြီးတော့အလင်းအားတွေကိုတိုင်းတာတည်းဆိုတဲ့ပတ်သက်ပြီးတော့မျှဝေတော့မှာပါလုံလောက်တဲ့အလင်းပမာဏတစ်ခုကိုရဖို့အတွက်ဆိုလို့ရှိရင် ISO shutter speed aperture တုံးခုနဲ့ထိန်းချုပ်ရပါလေအဲ့ဒီတုံးခုချိတ်ဆက်ထိန်းချုပ်ဖို့အတွက်ကမီတာကလည်းတခန်းတကဏမှာအင်မတန်မှာအရေးကြီးပါလေကင်မရာရဲ့မီတာကနေပြီးတော့အလင်းအားကိုတိုင်းတာပြီးအဲ့ဒီတိုင်းတာလို့ရတဲ့အလင်းအားပေါ်မှာမူတည်ပြီးတော့ ISO shutter speed aperture တုံးခုကနေချိတ်ဆက်ပြီးတော့အလင်းပမာဏတစ်ခုကိုဆုံးဖြတ်ပေးတာပါအဲ့ဒါကြောင့်မလို့ဒီကင်မရာရဲ့မီတာဘယ်လိုပုံစံနဲ့အလုပ်လုပ်တယ်လဲဘယ်လိုပုံစံနဲ့တိဆောက်ထားတယ်ဆိုတာကိုနားလည်ဖို့အင်မတန်အရေးကြီးပါလေဒါမှသာလေမိမိလိုချင်တဲ့ပုံရိပ်တွေကိုရိုက်ကူးနိုင်ပါပါအဲတော့ဘယ်လိုပုံစံနဲ့တိဆောက်ထားတယ်ဘယ်လိုပုံစံနဲ့ lighting တွေကိုတိုင်းတာတယ်ဆိုတာကိုလေ့လာတော့ကြည့်ကြရအောင်မီတာပုံစံကတော့နှမျိုးရှိပါတယ်တစ်ခုကတော့ instant light မီတာစနစ်နဲ့ reflective light မီတာစနစ်ဆိုပြီးတော့နှစ်ခုရှိပါတယ်instant light ဆိုတာကတော့ပုံမှန်မြင်တဲ့အတိုင်းပဲမီတာနဲ့စကြက်ပေါ်ကျရောက်တဲ့အလင်းအားကိုဓာတ်လိုက်တိုင်းတဲ့စနစ်တစ်ခုပါအဲဗီဒီယိုလေးကိုတစ်ချက်ချင်းမေးဆိုလို့ရှိရင်တော့ပုံမှန်မြင်တဲ့အတိုင်းစကြက်ပေါ်မှာကျရောက်တဲ့အလင်းအားကိုဓာတ်လိုက်တိုင်းရတဲ့စနစ်တစ်ခုပေါ့အဲနောက်တစ်ခုကတော့ reflective light reflective light ကတော့စကြက်ပေါ်မှာကျရောက်တဲ့လင်းအားကလေးပြန်လာတဲ့အလင်းပြန်နှုန်းကိုတိုင်းတဲ့စနစ်ပါကင်မရာမှာတော့ reflective light မီတာစနစ်ကိုတုံထားပါတယ် reflective light မီတာစနစ်ကတော့အလင်းပြန်နှုန်း18ရာခိုင်နှုန်းကိုအခြေခံပြီးတော့တိုင်ရတဲ့စနစ်တစ်ခုပါ18ရာခိုင်နှုန်းအလင်းပြန်နှုန်းဆိုတာဘာလဲဘယ်လိုပုံစံနဲ့ဒီဆောက်ထားတယ်ဆိုတော့လည်းပတ်သက်ပြီးတော့ဆက်ပြီးတော့နည်းနည်းတွေ့လာတော့ကြည့်ကြပါမယ်ဒီပုံလေးတစ်ပုံကိုကြည့်နိုင်မယ်ဆိုလို့ရှိရင်တော့ကာလာအနုရစ်အယောင်တွေးအစုံတွေကိုတွေ့ရမှာပါအဲ့ဒီပုံကိုမိုနိုခရုမ်နဲ့ပြောင်းကြည့်နိုင်မယ်ဆိုလို့ရှိရင်တော့အနုရစ်တုံးလေးတွေတွေ့ရမှာပါအဲ့ဒီအနုရစ်တုံးလေးတွေကိုအိုင်းကြည့်နိုင်မယ်ဆိုလို့ရှိရင်တော့ပုံမှန်မြင်တဲ့အတိုင်းအလေးမောင်ဝတ္တူညီတာတွေအများကြီးကိုတွေ့ရမှာပါအဲဒီပုံလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့အလင်းမောင်မတူညီတဲ့ပုံလေးတစ်ပုံပါအဲဒီလိုအလင်းမောင်မတူညီတဲ့ပုံလေးတွေကိုခွဲခြားပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ပုံမှန်မြင်တဲ့အတိုင်းပဲမတူညီတဲ့တုံးလေးတွေကိုတွေ့ရမှာပါဘလို့ကျွန်တော်တို့ရိုက်မဲ့တစ်ပုံတစ်ပုံဒီအလင်းမောင်တွေရှိနိုင်တယ်လို့တနည်းအားဖြင့်သုံးအနုအရင်လေးတွေလည်းရှိနိုင်တယ်လို့အလေလက်မြစ်သုံးလေးတွေလည်းရှိနိုင်ပါလေအလင်းမောင်အနုရင်သုံးလေးတွေပုံမှာမူတည်ပြီးတော့သူ့ရဲ့အလင်းပြန်နှုန်းလေးတွေကလည်းမတူကြပါဘူးအဲမြစ်သုံးရဲ့အလင်းပြန်နှုန်းက18ရာခိုင်နှုန်းပါအဲမြစ်သုံးဆိုတာကတော့အလင်းမောင်ရဲ့အလေတက်တက်မှာရှိတဲ့အလင်းပြန်နှုန်းလေးတစ်ခုပါအဲ့ဒီအလင်းပြန်နှုန်းကိုကျွန်တော်တို့ရဲ့ reflective light မီတာမှာယူတုံးထားတာဖြစ်တဲ့အတွက် 18% gray scale ဆိုပြီးတော့တက်မှတ်ထားတာဖြစ်ပါလေဒီ color လေးတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့အနုရင့်လေးတွေကမတူပါဘူးအနုရင့်မတူတာဖြစ်တဲ့အတွက်အလင်းပြန်နှုန်းတွေကလည်းမတူကြပါဘူးဒါကိုလည်းကျွန်တော်တို့နားလေသဘောပေါက်ထားဖို့လိုအပ်ပါတယ်ဒါမှဒါလေးမိမိရိုက်မဲ့ subject ရဲ့ကာလာပေါ်မှာမူတည်ပြီးတော့အလင်းပြန်နှုန်းရဲ့အနေထားအပြောင်းလဲလေးကိုတည်တော့မှာဖြစ်ပါတယ်။အနီရောင်အစိမ့်ရောင်အပြာရောင်အဲ့ဒီအယောင်၃ယောင်ဟာ
grayscale ပဲပြောင်းလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့အပြင်အလင်းပြန်တော့တွေကတော့18ရာခိုင်နှုန်း grayscale နဲ့ညီမြောက်ပါတယ်အဲ့ဒါလိုအလင်းပြန်တော့နဲ့ပြန်ပြီးတော့ရှင်ကြည့်လိုက်မယ်ဆိုလို့ရှိရင်ပို့ပြီးတော့နားလေတပတ်ပေါက်ပေါက်အောင်ပါနီရောင်အစိမ့်ရောင်အပြတ်ရောင်ဒီ3ရောင်က18ရာခိုင်နှုန်းအလင်းပြန်တော့ရှိပါတယ်နီရောင်အစိမ့်ရောင်အပြတ်ရောင်တဲ့ရင့်သွားမဲ့အရောင်နူတော့မဲ့အရောင်ဆိုလို့ရှိရင်တော့အလင်းပြန်နှုန်းလေးတွေကမတူတော့ပါဘူးအရောင်နှုတ်မဲ့ဆိုလို့ရှိရင်အလင်းပြန်နှုန်းကများတော့ပြီးတော့အရောင်ရင့်မဲ့ဆိုလို့ရှိရင်တော့အလင်းပြန်နှုန်းကနေတော့မှာပါဒါတွေကိုကျွန်တော်တို့နားလေတဘောပေါက်ထားဖို့အင်မတန်မှအရေးကြီးပါတယ်ကင်မရာထဲကမီတာတွေကဘယ်လိုပုံစံနဲ့အလုပ်လုပ်နေလဲပြီးတော့ကင်မရာထဲက exposure value တနည်းအားဖြင့် EV သူကဘယ်လိုပုံစံနဲ့အလွတ်လုပ်တယ်လဲဆိုတဲ့ပတ်သက်ပြီးတော့ဆက်ပြီးတော့လေ့လာတော့ကြည့်ကြရအောင်ကင်မရာတစ်ခုရဲ့ LCD နမူနာလေးတစ်ခုကြည့်လိုက်ကြရအောင်ပုံမှန်မြင်တဲ့အတိုင်းများပြထားတဲ့နေရာကတော့ EV ဆိုတဲ့ function လေးတစ်ခုပါအလယ်မှာတုံ့ပြန်ရှိပြီးတော့ဘယ်ဘက်မှာ minus 1 2 3ညဘက်မှာplus 1 2 3အပေါင်းတို့ဒီဒီနဲ့ပြထားပါလေကင်မရာပေါ်မှာမူတည်ပြီးတော့ပုံစံတော့အမျိုးမျိုးကွဲပြားတတ်ပါတယ်တို့တော့သူတို့ရဲ့လှုပ်ဆောင်ချက်လေးတွေကတော့ဘယ်ကင်မရာပဲဖြစ်ဖြစ် EV ရဲ့လှုပ်ဆောင်ချက်ကအတူတူပါပဲပုံစံတာကွဲပြားခြင်းကွဲပြားတော့ပါလိမ့်မယ် EV plus minus 0မှာထားတယ်ဆိုတာကတော့ကင်မရာကို18ရာခိုင်နှုန်း grayscale နဲ့ချိန်ခံပြီးတော့တိုင်ခိုင်းလိုက်တယ်ဆိုတဲ့အတိတ်ပဲပါ0ကိုရွေးချယ်ထားတယ်ဆိုလို့ရှိရင်တော့ 80% grayscale နဲ့တိုင်တာဖို့အတွက်အချိန်ခံထားလာပါတကယ်လို့ကိန်းကနားများတဲ့ဘက် 1 2 3အပေါင်းဘက်ကိုရွေးချယ်လိုက်မယ်ဆိုလို့ရှိရင်ကိန်းကနားများရင်များသလိုပုံကပို့ပြီးတော့လင်းတော့မယ်တနည်းအားဖြင့် over exposed ဖြစ်သွားနိုင်ပါတယ်စံရည်ပဲကိန်းကနအနှုတ်ပဲကိုရွေးချင်မယ်ဆိုလို့ရှိရင်ကိန်းကနမြားရင်များသလိုပုံကမောင်းသွားပြီးတော့ under export ဖြစ်သွားမှာပါ18ရာခိုင်နှုန်းလေးပြန်နှုန်းရှိတဲ့ subject ကို18ရာခိုင်နှုန်းအခြေခံပြီးတော့တိုင်းခိုင်းလိုက်တာဖြစ်တဲ့အတွက်18ရာခိုင်နှုန်းလေးပြန်တဲ့ပုံတိုင်းကျွန်တော်တို့ရရှိမှာပါတကယ်လို့18ရာခိုင်နှုန်းအလင်းပြန်နှုန်းနဲ့များတဲ့အဖြစ်ရောတွေ့ဆိုလို့ရှိရင်အလင်းပြန်နှုန်းများတယ်ဆိုပြီးတော့ကင်မရာကနားလည်မှုလွဲမှားသွားပြီးတော့ဆွဲချလိုက်မှာဖြစ်ပါတယ်အဲ့ဒီခါကျတော့အဖြစ်ရောင်ကအဖြစ်ရောင်တိုင်းမမြင်ရပဲနဲ့ဘီကိုရောင်လုံးမြင်ရမှာပါထို့နည်းတကောင်းပဲအမဲရောင်တွေ့ချက်ပြန်တော့အလင်းပြန်နှုန်းနည်းတာဖြစ်တဲ့အတွက်ကင်မရာကနားလည်မှုလွဲမှားသွားပြီးတော့ဆွဲတင်လိုက်မှာဖြစ်တဲ့အတွက်အမဲရောင်ကအမဲရောင်တိုင်းမမြင်ရပဲနဲ့မြေကိုရောင်လို့မြင်နေရမှာပါအဲ့ဒါကတော့ reflective light မီတာတွေရဲ့အားနည်းချက်လို့ပဲပြောရမှာလားအဖြူရောင်ကိုအဖြူရောင်တိုင်းလိုချင်တယ်ဆိုလို့ရှိရင်တော့ EV plus ပဲက1 2 3 low အိုင်လောက်တို့ဆွဲတင်ပေးမှတာလေအဖြူကအဖြူတိုင်းမြင်ရမှာပါထို့ဒီတစ်ကောင်ပဲအနက်ရောင်ဆိုလို့ရှိရင်လည်းပဲminus ပဲကိုလောက်ညီလောက်တလို့ဆွဲချပေးလိုက်မှာဒါလေအနဲ့ရောင်တိုင်းကျွန်တော်တို့မြင်ရမှာပါလက်တွေ့လွတ်ဆောင်ချက်လေးတွေကိုရိုက်ထားတဲ့ဗီဒီယိုလေးတစ်ချက်ကျွန်တော်တို့ကြည့်ပြီးတော့လေ့လာတော့ကြည့်ကြပါမယ်ပုံမှန်မြင်တဲ့အတိုင်းအဖြူမိကိုအမဲသူ့ရဲ့အလင်းပြန်နှုန်းတွေကမတူကြပါဘူးအဲအမဲရောင်ဆိုလို့ရှိရင်တော့အလင်းပြန်နှုန်းနည်းတာဖြစ်တဲ့အတွက်ကင်မရာရဲ့မီတာနားလည်မှုလွဲမှားပြီးတော့18ရာခိုင်နှုန်းတိဆွဲတင်လိုက်တာဖြစ်တဲ့အတွက်မိကိုရောင်တိုင်းမြင်ရမှာပါအဲ့ဒီခါကျရင် EV ကို minus 3ကိုဆွဲချလိုက်မှတာလေဒါခါလေအနဲ့ရောင်ကိုမြင်ရမှာပါအဲမိကိုရောင်ဆိုလို့ရှိရင်တော့ငကိုတရ18ရာခိုင်နှုန်းအလင်းပြန်နှုန်းဖြစ်တာဖြစ်တဲ့အတွက်မိကိုရောင်အဲ့ဒီအတိုင်းကိုပဲရမှာပါအဲဖြူရောင်ဆိုလို့ရှိရင်တော့အလင်းပြန်နှုန်းများတာဖြစ်တဲ့အတွက်အလင်းပြန်နှုန်းများတယ်များတယ်ဆိုပြီးတော့18ရာခိုင်နှုန်းဒီဆွဲချလိုက်မှဖြစ်တဲ့အတွက်မီးကိုရောင်တိုင်းပဲမြင်ရမှာပါအဲဖြူကိုဖြူတိုင်းမြင်ချင်တယ်ဆိုလို့ရှိတော့ EV plus ပဲကိုဆွဲတ
တင်ပေးရပါမယ်အဲ့ခါကျရင်အဖြူရောင်ကိုအဖြူရောင်တိုင်းကျွန်တော်တို့မြင်ရမှာပါအဲဒီလောက်ဆိုလို့ရှိရင်ကင်မရာပေါ်မှာရှိတဲ့မီတာကလိုက်တင်တွေကိုဘယ်လိုပုံစံနဲ့တိုင်းတာတယ်လဲဘယ်လိုပုံစံနဲ့တိဆောက်ထားတယ်လဲဆိုတော့ကိုနားလေလောက်ပြီးတော့ညွှန်လင်းပါတယ်